ชินเนี่ยโอ้ชายุนี่เนี่ยไต่มาเมลาไหนบ่เนาะဒီယုံရင်ကတော့14ချိန်မြောက်ယုံရင်ဖြစ်ပါတယ်။တရားလိုမခင်မြန်တို့လာပါတယ်။သူ့ရဲ့ရှိနေလာပါတယ်။ဆွဆဲခံလူမိုးအောင်ရင်လာပါတယ်။သူ့ရဲ့ရှိနေကတော့ရန်ကုန်ရှိပိုင်းခရိုင်တရားရုံးမှာယုံရင်တိုက်ဆိုင်နေလို့ခွင့်တင်ပြထားပါတယ်။အမှုလည်းရောက်ပြီဒါပေမဲ့တစ်ဖက်ရှိနေကဟိုတခြားယုံရင်နဲ့တိုက်နေလို့မလာနိုင်ဘူးပေါ့နော်။အဲကြောင့်မို့လို့18ရက်နေ့ပြန်ရှိနေတာ။ဟုတ်ကဲ့။ဘယ်နှနာလဲ။18ရက်နေ့ဟို17နာရီ啊那叫我把設備設備。record 你媽我跑來哈不喏。哎呀這窩件哎呀變色去沒。畢竟這塊個都哦哦把徹底我都聽到了嘛是嘛不喏。這個裡的新雅用啊巴勒抓逼所以大概徹底不吧我加米的吧什麼事。嗯沒對。好。就這樣。ဆွဲချက်မိတ်ကိုပြင်ဆင်ပေးဖို့ဆိုပြီးတော့ဆွဆွဲခံရသူမိုးဝင်ဘက်ကနေပြီးတော့ရှောက်ထားခဲ့တဲ့အမှုကိုရန်ကုန်ရှိပိုင်းခရိုင်တရားရုံးကနေပြီးတော့29ရက်5လ2020ရက်နေ့မှာပတ်လက်တဲ့အမိန်ချမှတ်ခဲ့ပါတယ်။ဒါကြောင့်ကျွန်တော်တို့အမှုကိုဆက်လက်ပြီးတော့စစ်ဆေးတော့မှာဖြစ်ပါတယ်။ဒီဆွဆွဲခံရသူရှိနေမလားအတွက်အမှုကြံ့ကြံ့နိုင်လားဆိုတာကတော့ကျွန်တော်တို့ကဒီရှိနေတူတယောက်ကမြို့နယ်တရားရုံးယုံကြည်နဲ့အထက်တရားရုံးယုံကြည်နေတိုက်ဆိုင်နေတဲ့ခါပေါ့နော်။ကျွန်တော်တို့မြို့နယ်တရားရုံးနေရာနေပြီးတော့ခွင့်ပြုရရလေးရှိပါတယ်။ယုံကြည်ပြီးတယ်ဆိုတာလည်းဒီနှစ်ဖက်ရှိနေတဲ့အမှုတွေတွေကိုညှိနှိုင်းပြီးတော့ပေးရတာဖြစ်တဲ့အတွက်မကြာခဏတော့တိုက်ဆိုင်မှုမျိုးမဖြစ်နိုင်ပါဘူး။ဒါကြောင့်အမှုကြံ့ကြသွားလောက်အောင်တော့တော့မဖြစ်ပေါ်စေနိုင်ပါဘူး။နောက်ဦးကြီးပါစစ်ဆေးမှာတော့ပြန်ခေါ်သက်သေးမခင်မြန်တို့ကိုစစ်ဆေးမှာဖြစ်ပါလေ။ပြန်ခေါ်သက်သေးအနေနဲ့မခင်မြန်တို့ကိုတူထဲကိုပဲကျွန်တော်တို့ခေါ်ထားတာရှိပါလေ။တော်တော်ဘုရားပါ